မင်္ဂလာညချမ်းပါရှင်လေဗယုတ်တရဲ့ဖေဖော်ဝါရီလ၃ရက်နေ့ညပိုင်းသတင်းတိုက်ရိုက်ထလမှုစီစဉ်ကိုစတင်ပါတော့မယ်ဒီကနေ့မှာတင်ဆက်ပေးသွားမယ့်သတင်းတွေကတော့အခြေခံပညာကျောင်းဆက်စာမေးပွဲများကိုရှစ်တန်းစာမေးပွဲအပြီးဆယ်တန်းစာမေးပွဲမဖြစ်ခင်ကြားကာလမှာကျင်းပရင်အတွက်လွှတ်တော်ကိုယ်စားလှယ်များ၏အကြံပြုချက်ကိုဝန်ကြီးဌာနလက်ခံနေစရိတ်တဲ့ ဝေဘာကြီးအထုကုဆေးုံမှာကိုရိုနာဗိုင်းရပ်တန်တရာလူနာဖြစ်စောင့်ကြည့်ခဲ့တဲ့တရုတ်နိုင်ငံသားမှာယောဂါဘူးမရှိတာကြောင့်ဆေးုံမှာဆင်းကွင့်ပြုရဲစရိတ်တဲ့အဆရှိတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါရှင် ဆက်လက်ပြီးတော့အခြေခံပညာကျောင်းဆက်စာမေးပွဲများကိုရှစ်တန်းစာမေးပွဲအပြီးဆယ်တန်းစာမေးပွဲမဖြစ်ခင်ကြားကာလမှာကျင်းပရင်အတွက်လွှတ်တော်ကိုယ်စားလှယ်များ၏အကြံပြုချက်ကိုဝန်ကြီးဌာနလက်ခံနေစွဲသတင်းကိုတင်ဆက်ပေးပါမယ် အခြေခံပညာကျောင်းများ၏ကျောင်းဆက်စာမေးပွဲများကိုရှစ်တန်းစာမေးပွဲနှင့်ဆယ်တန်းစာမေးပွဲကြားကာလမှာစစ်ဆေးရန်အတွက်လွှတ်တော်ကိုယ်စားလှယ်များ၏အကြံပြုချက်ကိုပြည်ညာရေးဝန်ကြီးဌာနမှလက်ခံခဲ့တယ်လို့သိရပါတယ် ဒါဖြင့်အခြေခံပညာကျောင်းတွင်စာမေးပွဲစစ်ဆေးမဲ့အချိန်ကိုအခြေခံပညာရေးဦးစီးဌာနကထုတ်ပြန်ကြေညာပေးသွားမှာဖြစ်တယ်လို့အမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးမမောင်ဆွေကပြောပါရယ် ဖေဖော်ဝါရီလ၃ရက်နေ့ကအမျိုးသားလွှတ်တော်မှာရှိတဲ့ထမင်းစားခန်းမဆောင်မှာကျင်းပပြုလုပ်တဲ့လွှတ်တော်ကိုယ်စားလှယ်တွေနဲ့ပညာရေးဝန်ကြီးဌာနကတာဝန်ရှိသူတွေရဲ့တွေ့ဆုံဆွေးနွေးမှုအပြီး The Daily Eleven သတင်းစာရဲ့ဆက်သွယ်မေးမြန်းမှုကိုအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးမမောင်ဆွေကဖြေကြားခဲ့တာဖြစ်ပါတယ်။ရှင်းတဲ့အခါမှာလွှတ်တော်ကိုယ်စားလှယ်ရဲ့အကြံပြုချက်အရာရှစ်တန်းစာမေးပွဲအပြီးဖေဖော်ဝါရီလ၃ရက်ထဲနဲ့ရှစ်တန်းစာမေးပြီးမှာအမှမတ်လ၃ရက်ထဲနဲ့စာမေးပြီးမှာ โอเคဆိုတော့အဲ့ဒါနဲ့ဆယ်တန်းစာမေးပွဲကမက်ဆနာဆက်တင်နေစစ်မယ်โอเคဆိုတော့ကျောင်းစစ်တွေကိုအဲ့ဒီကြားထဲမှာစစ်ပေးဖို့ဆိုပြီးတော့အခုစစ်တော်ရဲ့အကြံပြုချက်အရာဝန်ကြီးဌာနလက်ခံသွားတယ်ဟုတ်တယ်ဆယ်တန်းနဲ့ချစ်တန်းနဲ့ဆယ်တန်းအရင်တော့ဆိုရင်ကျောင်းစစ်တွေကိုသူကအဲ့ဒီဆယ်တန်းဆယ်တန်းနေပြီးမှပဲဆက်မယ်ဆိုပြီးတော့လှုပ်ထားတဲ့အခါကျတော့အဲ့ဒါပြည်သူလူထ
်မှာအခုအဲ့လိုတော့တို့မြတ်တော်ကိုယ်တော်ကအံပြီးကြအေးအဝန်ဤဌာနလက်ခံသွားတယ်သူအခြေခံစင်ညာဥပိဌာနသူစာစစ်ပါညာဥပိဌာနဖောက်ပြန်လိုက်တယ်ဝင်ကြီးဌာနကကျောင်းဆက်ဆောင်မှုပွဲကာလကိုပြန်လည်ထုတ်ပြန်မှာလားဆိုတဲ့အမိနဲ့ပတ်သက်ပြီးတော့သူတို့အခြေခံပညာဦးစီးဌာနကထုတ်ပြန်လိမ့်မယ်လို့ဦးမမောင်ဆွေကပြန်လည်ဖြေကြားခဲ့ပါတယ်။ဆက်လက်ပြီးတော့ဝေဘာကီထုကုဆေယုံမှာကိုရိုနာဗိုင်းရပ်စ်တန်တရားလူနာအဖြစ်စောင့်ကြည့်ခဲ့တဲ့တရုတ်နိုင်ငံသားမှယောဂဘုံမရှိတာကြောင့်ဆေယုံမှာဆင်းကွင့်ပြုတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဝေဘာကီထုကုဆေယုံမှာကိုရိုနာဗိုင်းရပ်စ်တန်တရားလူနာအဖြစ်စောင့်ကြည့်ခဲ့တဲ့တရုတ်နိုင်ငံသောအမျိုးသားမှာကိုရိုနာဗိုင်းရပ်စ်ရောဂါပိုးမရှိကြောင်းစစ်ဆေးတွေ့ရှိတဲ့အတွက်ဆေယုံကနေဆင်းကွင့်ပြုလိုက်ပြီးဖြစ်တယ်လို့ကျန်းမာရေးနဲ့အကစားဝန်ကြီးဌာနကဖေဖော်ဝါရီလ3ရက်နေ့ကထုတ်ပြန်ပါတယ်ပြီးခဲ့တဲ့ဇန်နဝါရီလ31ရက်နေ့ကတရုတ်နိုင်ငံကွမ်ကျိုးလေဆိပ်မှရန်ကုန်ပြည်ပဆိုင်ရာလေဆိပ်ကိုဆက်ရောက်လာတဲ့ China Southern လေကြောင်းခရီးစဉ်အမှတ် CZ3055 နဲ့လိုက်ပါခဲ့တဲ့အဲ့ဒီတရုတ်နိုင်ငံသားမှကိုအပူချင်းအနေငယ်မြန်မာချင်းချောင်းဆိုချင်းနှာဆေးချင်းနဲ့လေကြောင်းနာချင်းလက္ခဏာတွေစစ်ဆေးတွေ့ရှိရတာကြောင့်ဝေဘာကီထုတ်ကုဆေးရုံကိုပို့ဆောင်ခဲ့ပြီး2019 Novel Coronavirus ကြောင့်ဖြစ်ပွားတဲ့အဆုတ်ရောင်ရောဂါရှိမရှိအတည်ပြုနိုင်ဖို့ဆောင်ရွက်ခဲ့ခြင်းဖြစ်ပါတယ်။အဲ့ဒီလိုဆောင်ရွက်မှာတရုတ်နိုင်ငံသားထံမှနှခေါင်းတိုးဘက်နမူနာတွေရယူပြီးရည်ညွှန်းတက်ခွဲခန်းကိုပေးပို့စစ်ဆေးခဲ့ရာ2019 Novel Coronavirus ရောဂါပိုးမရှိကြောင်းစစ်ဆေးတွေ့ရှိခဲ့တယ်လို့ကျန်းမာရေးအခြေအနေမှလည်းကောင်းမွန်လျက်ရှိတဲ့အတွက်ဆေးရုံမှဆင်းခွင့်ပြုလိုက်ပြီးဖြစ်တယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒါအပြင်အဆိုပါတရုတ်နိုင်ငံသားစီးနင်းခဲ့တဲ့လေယာဉ်နဲ့အတူလိုက်ပါခဲ့တဲ့မြန်မာနိုင်ငံသားအမျိုးသားခရီးသည်နှစ်ဦးမှလည်းကျန်းမာရေးအခြေအနေကောင်းမွန်နေပြီးရောဂါကူးစက်မှုရှိမရှိစောင့်ကြကြည့်ရှုမှု Quarantine ဆက်လက်စောင့်ကြည့်ဖို့မလိုအပ်တော့တာကြောင့်ဆေးရုံမှဆင်းခွင့်ပြုလိုက်ပြီးဖြစ်တယ်လို့လည်းထုတ်ပြန်ချက်မှဖော်ပြထားပါတယ်။အလဲမဲရုံတိုင်ရဲ့ Facebook လာ3ရက်နေရဲ့ညပိုင်းသတင်းတွေကိုတင်ဆက်ပေးခဲ့တာပါ။ကြည့်ရှုနားဆက်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်။မင်္ဂလာရှိတဲ့ညချမ်းဖြစ်ပါစေရှင်။